没水帮，这么这么细节化的一遍。今天我在你 library 的 season 五的批发嘞。第一 season 嘛，我今天你呢，特别对拍米的，那个第二那个，变来妙味里面 season 批发嘞。第一 season 五，今天你呢，特难受，身体都没准那个地方，不是得身难熬，就是被嘛批发嘞呀。OK， 宝贝，在你 library weekly international news 面面为前，阿爸因是写批巴嘞，那他们那省里为了收查白端，新闻啥子样，哪样的干，这里面面为前批巴嘞，宝贝。今天面为边面，这里你那个咯，咱们这这边是白端嘛呗，台湾就尼玛是理解目漂亮的地方呢，是啥子嘞呢？古巴马祖亚维比马皮巴嘞，哎，那马罗第五天那应该呢，穆瓦拉保古，这边苏亚呢，那应该他妈的也加不住你的，德波拉呢，巴基斯坦也德波拉，皮多人哦，票价不九百穆里钱，三尼亚的台湾机就呢，台湾人对起呢，哎，那马罗，俄罗斯哦，那超半路，美国亚哦，这边呢，中国亚个被被穆里披露的出来的嘞，皮人哦，真的快卡了，对嘛，这里也没有他妈的看爱看亚的皮人呢。哎，那嘛，拜登说要立特，这里面有 nuclear 三大目标的敌人，毕竟呢，伊拉南岸边有个未侵犯的敌人呢，老苏嘛，我们加米拉里边侵犯了没？毕竟有个未敌人里边批判嘞。那么，从你呢，面为避免这样个，他们那的这边一些拜登对马威台湾将你丢失以理解目的批判你那呢，实实敌人的批判嘞。米拉那是东亚那个丢失这个台湾将你嘛？这段时间，你也讲是以李建刚和沙田路上开的路第二排的，哈，台湾他们那的来钱的，这个路一般对马背比路开的偏白的，来钱的啊，快到伊他妈的五撇的路的，所以个拥挤差不多，没了那生意的嘛，路上开的真的啥钱入不过来，必定收钱给白的。台湾他们那的来钱的个，都是真的啥钱入不过来，没过来嘛，台湾哈。第二个，西班牙那个撇点数的第二数也是数个人数的必然道，第二数也哈台湾不 ，CAP 啊多面比龙尼来路标价给吧嘞。但是以前啊 ，democracy 的直接看哪位，工地也正来来给的给批吧嘞。所以啊，经常目的新闻突破部就在那里呢，已经三亚来看，代表个价格就那路也开嘛比较大嘞，但那天个比较大也嘛批吧嘞，路来个都也美国那嘛太多标价给吧嘞。第四代的基的、乙的、丙的呢，同代破的，包括那些历史墓构，梅兰那是多年的，没那可能那历史阿妈台湾就你三点六上个月路，西班牙各个盖墓他那就个标价给吧嘞，这些历史墓里个台湾听说他的，开门、麦树、乌龟、唐岩就那边就也西边东北两边的台湾伊拉家里嘛，比如你来路，第四代的特别就嘛伊达破边他嘛嘞。台湾高危危机查那个，到家里面呢，敲那一个呢，那十里那一段台湾尼玛叔叔帮丢十块利润，利在股神，十多毛十股神呢，也因可能三六股对面个呀，还有标价个吧嘞，所以你这么杀点钱嘛，台湾啊丢那个楼下木里个上几步转，那那个人家朋友个没别个比如中高危危机查那个，跟那里的 F 十敲代理呢，他帮你个嘞，突破比较大个吧嘞。谁理解目的对？不对，本来也讲理想打开目的对，进来目的。你看前面这个滴滴喳喳，别个打开目的呢？他不问你个，不对，打开也算一个三大部队，保守实行一个。你看楼上大嘛，撇点路丢失那个票价差吧嘞？打下台湾也快出一楼也对着，边站的边站的个撇的路，琵琶哎呀，手里也也啥目的个三件呢？边站的这里背着来撇点路丢不个偷边这里嘛，一大破边差吧嘞？丢失那个，谁理解目的个三点边人闹台湾就业抽查阿那个高危部队，他不问你个。谁路开来路？台湾高危问题，他那个没让那十多万的码头变标输给吧嘞？台湾输一下，丢十多亿，谁理解目的个必定受差别了？就像没有到龙牛一个，别别大大高危，多么撇点路？台湾高危问题，他那个他们标输给吧嘞？没让那十六亿的码头，台湾怎么来钱的个？台湾中国是不会撇不阿么钱的个？要是这部东部你的属于丢个地皮给吧嘞？丢你呢？老太爷啥开阿么？首先，单边时间那个父母多面多嘛撇点路标价给吧嘞？每个那个伢问你他那标一收款是多个？假如你嘛，俺那是开个标价给阿嘛？
မေရိကန်ဆိုရာထိုင်ဝမ်နဲ့အနီးကပ်ပူးပေါင်းဆောင်ရွက်ခြင်းအခြေအနေကိုအနီးကပ်စောင့်ကြည့်နေပြီးတော့ဒီအဆိုရာအနေနဲ့ထိန်းသိမ်းသိမ်းသိမ်းလှုပ်ဆောင်မှုပြင်းပြင်းထန်ထန်တိုက်ထွန်းထားတယ်လို့ဆိုပါတယ်။တိရွေလုံရက်တွေကဒေတာရင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုဆယ်စုနှစ်များစွာထိန်းသိမ်းလာခဲ့တဲ့ကာလရှည်ကြာစံချိန်စံညွှန်းတွေကိုပြပြသွားစေနိုင်တယ်လို့အဲ့ဒီပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ကြောင်းတွေ့ရှိရပါတယ်။ဟုတ်ကဲ့နောက်ထပ်အမျှဝေမဲ့အကြောင်းအရာတစ်ခုကတော့တရုတ်နိုင်ငံနဲ့မူဝါဒပေါ်ဂျပန်အစိုးရနဲ့နိုင်ငံရေးသမားတွေကြားမတူညီတဲ့သဘောထားနဲ့ပါကစ္စတန်ရဲ့သဘောထားထုတ်ပြန်မှုပါဂျပန်အစိုးရအနေနဲ့ကမ္ဘာပေါ်မှာတရုတ်နိုင်ငံဆိုတာတနိုင်ငံတည်းသာရှိတယ်ထိုင်ဝမ်ကျွန်းဆိုတာကတရုတ်ပြည်မှာကြီးကနေခွဲထွက်လို့မရတဲ့ခွဲထုတ်လို့မရတဲ့နေရာတရုတ်ပြည်သူသမ္မတနိုင်ငံအစိုးရသားလျင်တရုတ်နိုင်ငံလုံးကိုကိုယ်စားပြုတဲ့အစိုးရဖြစ်တယ်ဆိုတော့တရုတ်နိုင်ငံတည်းမူဝါဒကိုပြေဝစွာနားလည်ဖို့လိုတယ်လို့ဂျပန်ဝန်ကြီးချုပ်ဟောင်းယူကီအိုဟာတိုယာမာကစာရန်ဖတ်ပွဲတစ်ခုမှာပြောကြခဲ့ပါတယ်။အဲ့ဒီမူဝါဒကိုကောင်းစွာနားလည်ပြီးပြည့်မှုမယ်ဆိုရင်ထိုင်ဝမ်ဆိုတာဖြစ်ပေါ်လာမှာမဟုတ်ဘဲနဲ့ဂျပန်နိုင်ငံကဒီအခြေအနေကိုရန်စာချင်းမပြုတ်သင့်ဘူးလို့သူကဆက်ပြီးပြောကြခဲ့ပါတယ်။ထိုင်ဝမ်ကျွန်းဒေသခေါင်းဆောင်ရဲ့ကျန်းသစ္စာချင်းစုပွဲကိုဂျပန်လွှတ်တော်မှအယောက်30ကျော်တွားတက်ခြင်းကစိုးရိမ်ပွဲကိစ္စဖြစ်ပြီးတော့ကိုကနှစ်သက်သဘောကျတဲ့အရာကိုသာလှုပ်ဆောင်သင့်တယ်လို့ပြောကြားထားပါတယ်။တရုတ်နိုင်ငံတနိုင်ငံဒေသဆိုတဲ့သဘောတရားကိုကုလသမဂ္ဂထွေထွေညီလာခံဆုံးမချက်အမှတ်1958နဲ့အတီးပြူသတ်မှတ်ထားပြီးဖြစ်ပါတယ်။ဂျပန်နိုင်ငံကတရုတ်နိုင်ငံနဲ့ပုံမှန်တရမန်ဆက်ဆံရေးတည်ဆောက်တဲ့အခါမှာအဲဒီတရုတ်နိုင်ငံရဲ့မူဝါဒကိုအပြည့်အဝနားလည်ကြောင်းနဲ့လေးစားကြောင်းပြောဆိုထားတာကြောင့်မလို့ဂျပန်နိုင်ငံအနေနဲ့ပေးခဲ့တဲ့ဂရီတွေကိုတည်တင်ကြောင်းတရုတ်နိုင်ငံရဲ့ထိုင်ဝမ်ဒေသအရေးနဲ့ပတ်သက်ပြီးရန်စားတဲ့အပြုအမူတွေကိုရှောင်ရှားတင်ကြောင်းဂျပန်နိုင်ငံဆိုင်ရာတရုတ်တံမကြီးဝူချန်းဟောင်ကပြောကြားထားပါတယ်။ပါကစ္စတန်နိုင်ငံကတော့တမိုင်းရဲ့မှန်ကန်တဲ့ဘက်ကနေရက်တီဖို့အမြဲတမ်းရွေးချယ်ထားတာကြောင့်မလို့တရုတ်နိုင်ငံနဲ့မူဝါဒကိုလိုက်ညာလျက်ရှိတယ်လို့ပါကစ္စတန်သမ္မတကတရုတ်မီဒီယာတွေနဲ့မကြသေးမီကပြုလုပ်တဲ့တွေ့ဆုံမေးမြန်းမှုမှာပြောကြားခဲ့ပါတယ်။အခုကတော့အိန္ဒိယနိုင်ငံရဲ့သတင်းမှာချုပ်ချဖို့ကြိုးပမ်းမှုတွေကိုရင်ဆိုင်နေရတဲ့ထိုင်းဝန်ကြီးချုပ်နဲ့ထိုင်းနိုင်ငံတွင်အခြေအနေတွေဖြစ်ပါတယ်။2008ခုနှစ်မှာအငင်းပွားဝေရာမြေယာကိစ္စတခုနဲ့ပတ်သက်ပြီးတော့ဝန်ကြီးချုပ်ဟောင်းTaxation of Vatra တရားရုံးမှာရင်ဆိုင်နေရစဉ်မှာ Taxation ရဲ့ရှေ့နေဖြစ်ဆောင်ရွက်ခဲ့ပြီးထွေးမှုထဲမှာဘတ်ငွေနှစ်တန်းထည့်လို့တရားဝင်ရရှိတွေကိုလက်ထိုးဖို့ကြိုးစားမှုနဲ့ဆွဲချက်အတင်ခံခဲ့ရတဲ့ Fitch Chuan Bank ကို April 28ရက်နေ့ကအစိုးရအဖွဲ့ပြန်လည်ဖွဲ့စည်းပြီးတဲ့နောက်မှာဝန်ကြီးချုပ်ရုံးဝန်ကြီးအဖြစ်ခန့်အပ်ခဲ့တဲ့အတွက်ဖွဲ့စည်းပုံစံကဥပဒေဆိုင်ရာပုံမှန်160ပုံမှန်ကွယ4နဲ့ပုံမှန်ကွယ5ကိုဖောက်ဖျက်ကျူးလွန်ခဲ့တယ်ဆိုတဲ့ဆွဲချက်ကိုထိုင်းနိုင်ငံဝန်ကြီးချုပ် Sector ကြုံတွေ့နေရတာဖြစ်ပါတယ်ပုံမှန်160ပုံမှန်ကွယ4မှာဝန်ကြီးချုပ်ဟာတည်ကြည်ဖြောင့်မတ်တဲ့ဂုဏ်သိက္ခာရှိရမယ်လို့ဖော်ပြထားပြီးတော့ပုံမှန်ကွယ5မှာတော့ဝန်ကြီးချုပ်ရဲ့ပြုမှုဆောင်ရွက်ချက်ဟာကျင့်ဝတ်ဆိုင်ရာစံနှုန်းတွေနဲ့ကန့်ညီမှုရှိရမယ်လို့ဖော်ပြထားတာဖြစ်ကြောင်းသိရပါတယ်။အဲဒီအတွက်နဲ့ Mr. Sector ကိုရာထူးကဖေရှားဖို့တောင်းဆိုထားတဲ့တိုင်တန်းလွှာကိုအထက်လွှတ်တော်မှ40ရုပ်ကဖွဲ့စည်းပုံခြေခံဥပဒေတရားရုံးကိုတင်ခဲ့ကြတဲ့နေရာမှာမေလ23ရက်နေ့ကလက်ခံခဲ့ပြီးမြန်ကြီးချုပ် Sector ကိုတာဝန်ကဆိုင်းငံ့ထားဖို့အမိန့်ထုတ်ပြန်ခဲ့ခြင်းမရှိပါဘူး။အဲ့ဒီတိုင်တန်းလွှာကိုဖွဲ့စည်းပုံခြေခံဥပဒေတရားရုံးတရားသူကြီး9ဦးအနက်6ဦးကလက်ခံခဲ့တာဖြစ်တယ်လို့သိရပါတယ်။တရားသူကြီး9ဦးရှိရတဲ့တရားသူကြီး5ဦးကတရားစစ်ဆေးနေစဉ်အတွင်းမှာတာဝန်ကရပ်ဆိုင်းထားတဲ့အမိန့်ကိုမထုတ်ပြန်ဖို့ဆုံးဖြတ်ခဲ့ပြီးနောက်ဆရတာအနေနဲ့15ရက်အတွင်းမှာထုကြည်လွှာတင်သွင်းဖို့အမိန့်ချမှတ်ခံထားရပါတယ်။ Fitch ဟာအဲ့ဒီတရားစွဲခံရတဲ့အချိန်တုန်းကထမင်းမှုဟာမုံမဲတေစာထဲ့ဖို့သာဖြစ်ကြောင်းပြောဆိုခဲ့လို့ဆိုပြီးတော့တရားရုံးကမထီမဲ့မြင်ပြုမှုနဲ့သူ့ကိုထောင်ဒဏ်6လချမှတ်ခဲ့ပါတယ်။တရားရုံးကချမှတ်တဲ့ပြစ်ဒဏ်ကြခံရပြီးတဲ့နောက်မှာတော့အစိုးရရှိနေတဲ့က Fitch ကိုဆွဲဆိုထားတဲ့လက်ပေးလက်ယုံမှုကိုပြန်လည်ရုပ်သိမ်းခဲ့တယ်လို့သိရပါတယ်။အခုပေါ်လာတဲ့အဲ့ဒီကိစ္စနဲ့ပတ်သက်လို့တရားရုံးကိုတင်လာတဲ့မကြခင်ယာတုကနားယူတော့ရတော့မဲ့လွတ်တော်မဲ့40ရက်နောက်ကွယ်ကအချောင်းရင်နဲ့ပတ်သက်ပြီးတန်တရားရှိပါသလားလို့မေလ23ရက်နေ့ကဂျပန်ထိုင်းတန်းကုမ္ပဏီတွေကမှုဆောင်ရရှိတွေနဲ့တွေ့ဆုံဆွေးနွေးပြီးတဲ့နောက်မှာမေးမြန်းခံရတဲ့အချိန်မှာထိုင်းနိုင်ငံဝန်ကြီးချုပ်ကလက်ရှိအထက်လွှတ်တော်ရဲ့၅နှစ်သက်တမ်းဟာမေလ17ရက်နေ့မှာကုန်ဆုံးမှာဖြစ်ပေမဲ့စောင့်ကြည့်ထိန်းကြီးရေးတာဝန်ရသူတို့အလုပ်သူတို့လုပ်တာဖြစ်ပါတယ်လို့ပြောခဲ့ပါတယ်။သူအနေနဲ့ကတော့ဒီကိစ္စကိုနိုင်ငံရေးကစားပွဲတရက်အဖြစ်သဘောမထားချင်ပါဘူး။လူတိုင်းဟာတိုင်းပြည်နဲ့စေနာကောင်းရှိပြီးတော့ကောင်းမွန်တဲ့စီမံခန့်ခွဲအုပ်ချုပ်မှုကိုမြင်မြင်ကြမှာပဲလို့ယုံကြည်ကြောင်းပြောကြားသွားခဲ့ပါတယ်။အဲ့လိုချင်းတွေဖြစ်ပေါ်နေချိန်မှာပဲအာနာယ PU တိုင်းပါတီခေါင်းဆောင်ပေထောင်တန်ရှင်နယ်ဝက်ထရာကဝန်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်မှုဘာမှမပြင်ဆင်ရသေးပါဘူးလို့ပြောကြားလာခဲ့ပါတယ်။လက်ရှိဝန်ကြီးချုပ်နဲ့ပတ်သက်လို့ဖွဲ့စည်းပုံခြေခံမှုတွေတရားရုံးကအထူးတက်ညာစွာစဉ်းစားလိမ့်မယ်လို့ယုံကြည်ကြောင်းလည်းပြောလာခဲ့ပါတယ်။သူအနေနဲ့ကတော့ပါတီခေါင်းဆောင်အဖြစ်အမျိုးသား Soft Power ဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီဥက္ကဋ္ဌအဖြစ်
ကိုဇွမ်းညံဇွမ်းရှိသည့်အကောင်းဆုံးကြိုးစားထမ်းဆောင်သွားမှာပါလို့ပြောကြခဲ့ပါတယ်။သူမကဖျူတိုင်းပါတီရဲ့နောက်ထပ်ဝန်ကြီးချုပ်လောင်းဖြစ်ပါတယ်။နိုင်ငံရေးဝန်ကြီးပုဂ္ဂိုလ်ကြီးတွေကိုအင်တာဗျူးလုပ်ခဲ့တဲ့ထိုင်းသတင်းစာတစ်စောင်ကတော့ဝန်ကြီးချုပ်ဆရက်တာကိုရာထူးကနေဖယ်ရှားလိုက်မယ်ဆိုရင်စီမံချက်၄ခုထိခိုက်သွားနိုင်တယ်လို့ဖော်ပြထားပါတယ်။ပထမအချက်ကတော့ဖျူတိုင်းပါတီရဲ့အဓိကရွေးကောက်ပွဲမဲဆွယ်ဂရုတွေတဲ့ကတစ်ခုဖြစ်တဲ့ဘတ်ငွေဘီလီယံ900တန်းdigital ငွေကြေးစနစ်စီမံချက်အပါအဝင်စီးပွားရေးဖွံ့ဖြိုးဖို့အတွက်ကာလတိုလှုံ့ဆော်ရေးစီမံချက်ဖြစ်ပါတယ်။ဒုတိယအချက်ကတော့ထိုင်း GDP မြင့်တက်လာဖို့အတွက်စီးပွားရေးပြန်လည်တည်ဆောက်မှုဖြစ်ပါတယ်။2024ပထမ3လပတ်မှာ GDP 1.55% နှုန်းသာမြင့်တက်ခဲ့တဲ့အတွက်အာဆီယံနိုင်ငံတွေထဲမှာမြင့်တက်မှုအနေအဆုံးဖြစ်နေတယ်ဆိုပြီးတော့အစိုးရအဖွဲ့ဝင်ဝန်ကြီးတွေနဲ့အရေးပေါ်စီးပွားပြုလုပ်ဖို့ဝန်ကြီးချုပ်ဆရက်ထာကတင်လာနေမှာစီစဉ်ထားတာဖြစ်ပါတယ်။တတိယအနေနဲ့ကတော့2024ခုနှစ်ဘဏ္ဍာရေးနှစ်ဘတ်ဂျက်အတွက်အစိုးရဟာဘတ်ငွေဘီလီယံ900ကျွတင်ရာမှုနဲ့အတူကျန်တဲ့အစုအသုံးစိတ်ဘတ်ငွေ 1.5 ထရီလီယံကိုအပိသက်အတည်ပြုဆုံးဖြတ်ဖို့လိုနေပါသေးတယ်။ပြီးတော့2025ဘဏ္ဍာရေးနှစ်ဘတ်ဂျက်ဘတ်ငွေ 3.52 ထရီလီယံကိုဇွန်လ9ရက်နေ့ကစပြီးလွှတ်တော်မှာစဉ်းစားဆုံးဖြတ်ရမှာဖြစ်ပါတယ်။ဆိုတာအနေနဲ့ကတော့ဇွန်လကနေဩဂတ်စ်လအတွင်းဖြစ်ပေါ်လာမယ်လို့ခန့်မှန်းထားတဲ့လာနီညာဖြစ်စဉ်နဲ့မိုးရွာသွန်းမှုများပြားနိုင်ရာကြောင့်ဖြစ်ပေါ်လာနေတဲ့ရေကြီးမှုကာကွယ်စီမံချက်တွေအကြောင်းဖြစ်ပါတယ်။ဟုတ်ကဲ့နောက်ထပ်မျှော်ပေးမယ့်ခေါင်းစဉ်တစ်ခုကတော့ရုရှားကိုလက်နက်ထောက်ပံ့တာကြောင့်လို့မြောက်ကိုရီးယားကိုဂျပန်နဲ့တောင်ကိုရီးယားကပိတ်ပင်မှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းပါယူကရိန်းစစ်ပွဲအတွက်မြောက်ကိုရီးယားလက်နက်တွေကိုရုရှားကိုထောက်ပံ့ပေးမှုမှာပါဝင်ခဲ့တယ်လို့ဆွဆွဲခံထားရတဲ့ကုမ္ပဏီသင်းမောနဲ့လူပုဂ္ဂိုလ်တွေကိုမေလ25ရက်နေ့ကဂျပန်နဲ့တောင်ကိုရီးယားတို့ကပိတ်ဆို့မှုတွေချမှတ်ခဲ့တယ်လို့ကြေညာခဲ့ပါတယ်အဖွဲ့အစည်း7ခုနဲ့လူပုဂ္ဂိုလ်2ရဲ့ပိုင်ဆိုင်မှုတွေကိုပိတ်ပင်ခဲ့ကြောင်းကြေညာခဲ့ပါတယ်။ August 1ကလည်း American ဗန်ဒိုင်းဝန်ကြီးဌာနကအလားတူပိတ်ဆို့မှုတွေပြုလုပ်ခဲ့ပါတယ်။မြောက်ကိုရီးယားကရုရှားကိုထောင်နဲ့ချီတဲ့လက်နက်ခရယံကွန်တိန်နာတွေပေးပို့တယ်လို့တောင်ကိုရီးယားကပြောထားပြီးတော့မြောက်ကိုရီးယားရဲ့မကြာသေးခင်ကလက်နက်စမ်းသပ်မှုတွေကလည်းယူကရိန်းစစ်ပွဲမှာရုရှားတပ်ဖွဲ့တွေအသုံးပြုမဲ့လက်နက်တွေဖြစ်နိုင်တယ်ဆိုပြီးတော့ပြောကြားမှုတွေရှိနေခဲ့ပါတယ်။ဂျပန်ဆိုရဘွဲ့ပြောရေးဆိုခွင့်ရှိသူယိုရှိမာဆာဟာယာရှိကတော့အဲ့လိုလက်နက်ထောက်ပံ့တဲ့ဖြစ်စဉ်တွေကိုပြင်းထန်စွာရှုတ်ချတယ်လို့မေလ24ရက်နေ့ကပြောကြားခဲ့ပါတယ်။ပေးဆိုမှုချမှတ်ခံရတဲ့အဖွဲ့အစည်း7ခုနဲ့9ခုနဲ့လူပုဂ္ဂိုလ်တူဟာရုရှားမှာရှိနေပြီးတော့ဂျန်ဖွဲ့2ဖွဲ့ကတော့ Cyprus မှာအခြေစိုက်တယ်လို့ဂျပန်အစာဟိသတင်းစာကဖော်ပြပါတယ်။တောင်ကိုရီးယားကလည်းရုရှားနဲ့မြောက်ကိုရီးယားကြားစည်းကူညီထောက်ပံ့မှုတွေမှာပါဝင်ခဲ့တဲ့ရုရှားသမော20မြောက်ကိုရီးယားနိုင်ငံသား9ဦးတို့ကိုပေးဆိုမှုတွေချမှတ်ခဲ့ပါတယ်။မြောက်ကိုရီးယားကတော့သူကရုရှားကိုလက်နက်တွေပေးပို့ခဲ့တယ်ဆိုတဲ့ဆွဆွဲချက်ကိုညှင်းဆို့ထားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့တနစ်ခွဲကာလာအတွင်းတတိယမြောက်သမရသစ်ခန့်အပ်ခဲ့ရတဲ့ BNN ဖြစ်ပါတယ်။ BNN မြို့သားညီလာခံကမေလ22ရက်နေ့တုန်းက BNN နိုင်ငံရဲ့ယာရုအဆင့်အတန်းမှာဒုတိယအမြင့်ဆုံးဖြစ်တဲ့သမရအဖြစ်နိုင်ငံရဲ့ထိပ်တန်းလုံခြုံရေးအရာရှိကိုရွေးချယ်ခန့်အပ်လိုက်တယ်လို့သိရပါတယ်။ကွန်မြူနတီပါတီ Politburo အဖွဲ့မှဂျာရုကထုတ်ပယ်ခြင်းတွေဖြစ်ပွားပြီးတဲ့နောက်အခုဒီလိုမျိုးခန့်အပ်ခြင်းဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။သမရဖြစ်ခန့်အပ်ခံရတဲ့ထူလန်ကအသက်66နှစ်ရှိပြီးတော့ပြည်သူ့လုံခြုံရေးဝန်ကြီးဌာနမှာ10စုနှစ်4ခုကြာတာဝန်ထမ်းဆောင်ခဲ့ပြီး2016မှာအဲ့ဒီဌာနမှာပဲဝန်ကြီးဖြစ်လာခဲ့တဲ့သူဖြစ်ပါတယ်။သူ့ကိုလွှတ်တော်ကလှုပ်ဝက်မဲပေးရွေးချယ်ခဲ့တာဖြစ်ပါတယ်။ထူလန်ဟာတနစ်ခွဲကာလအတွင်းသမရဖြစ်ခန့်အပ်ခြင်းခံရတဲ့တတိယမြောက်ပုဂ္ဂိုလ်ဖြစ်ပါတယ်။ရင်သမရနှစ်ဦးကတော့အချင်းပြတ်ချစားမှုတိုက်ဖြတ်ရေးလှုပ်ရှားမှုတွေအတွင်းယာရုကနေနှုတ်ထွက်ခဲ့ရတယ်လို့သိရပါတယ်။အချင်းပြတ်ချစားမှုတိုက်ဖြတ်ရေးကိုနိုင်ငံရဲ့ထိပ်တန်းခေါင်းဆောင်ဖြစ်တဲ့ပါတီအထွေထွေရဲ့တွင်ရင်မှုငူယင်ဖူထရွန်ကဦးဆောင်ခဲ့တာလို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဘိုင်ဒန်အစိုးရလက်ထက်မှာတတိယမြောက်နျူကလ িয়ার စမ်းသပ်မှုပြုလုပ်ခဲ့တဲ့သတင်းမှာအမေရိကန်အစိုးရဟာ1992ခုနှစ်ကနျူကလ িয়ার ပောက်ကွဲမှုများပါဝင်သောစမ်းသပ်မှုတွေကိုဆိုင်းငံ့ထားတယ်လို့ထုတ်ပြန်ကြေညာထားခဲ့ပေမဲ့သမ္မတဂျိုးဘိုင်ဒန်အစိုးရလက်ထက်မှာတတိယအချိန်မြောက်နျူကလ িয়ার စမ်းသပ်မှုကိုပြုလုပ်ခဲ့တယ်လို့ NHK သတင်းတရမှာဖော်ပြထားပါတယ်။အဲဒီစမ်းသပ်မှုကိုနိုင်ငံအနောက်ပိုင်းနီဗာရက်ပြည်နယ်မှာအင်္ဂါနေ့ကလှုပ်ဆောင်ခဲ့တယ်လို့အမေရိကန်စွဲအင်ဝန်ကြီးဌာနရဲ့မြို့သားနျူကလ িয়ার လုံခြုံရေးစီမံခန့်ခွဲမှုဌာန NNXA ကပြောကြားခဲ့ပါတယ်။ယင်းလနောက်ဆုံးရခိုင်ကာလနောက်ဆုံးနျူကလ িয়ার စမ်းသပ်လှုပ်ဆောင်မှုတွေကို2021စက်တင်ဘာလမှာပြုလုပ်ခဲ့ပါတယ်။အမေရိကန်ပြည်အောင်စုဟာအလုံးစုံနျူကလ িয়ার စမ်းသပ်မှုပိတ်ပင်ရေးစာချုပ်မှာလက်မှတ်ရေးထိုးထားခြင်းမရှိပေမဲ့လည်းအရင်စမ်းသပ်မှု33ချိန်နဲ့နောက်ဆုံးချိန်စမ်းသပ်မှုတွေဟာ zero yield စဉ်ချိန်စဉ်ညွှန်းနေတဲ့ကိုင်းညီမှုရှိရလို့ NNSA တာဝန်ရှိသူတူကပြောကြားခဲ့ကြောင်းသိရပါတယ်။နောက်သတင်းတစ်ပုဒ်ကတော့အီရန်နိုင်ငံရဲ့ရွေးကောက်ပွဲပါ
ယူရန်နိုင်ငံမှာရွေးကောက်ပွဲကျင်းပမဲ့တဲ့နေရာမှာယူရန်နိုင်ငံဟာသမ္မတရွေးကောက်ပွဲကိုဇွန်လ28ရက်နေ့မှာပြုလုပ်ဖို့အစိုးရကဆုံးဖြတ်လိုက်ပြီလို့သိရပြီးဒါဟာ14ချိန်မြောက်ရွေးကောက်ပွဲဖြစ်ပါတယ်။ခေတ္တသမ္မတတရားသူကြီးချုပ်လွတ်တော်ဥက္ကဋ္ဌတရားစီရင်ရေးဆိုင်ရာဒုတိယဥက္ကဋ္ဌအီရန်ဖွဲ့စည်းပုံဆိုင်ရာကောင်စီနဲ့ပြည်ထောင်ဝန်ကြီးဌာနကကိုယ်စားလှယ်တွေတက်ရောက်တဲ့အစည်းအဝေးမှာအခုလိုအတည်ပြုဆုံးဖြတ်လိုက်တာဖြစ်ပါတယ်။အီရန်ဖွဲ့စည်းပုံချက်ကံဥပဒေပုံမှန်131အရသမ္မတကသူ့ရဲ့တာဝန်တွေကိုမထမ်းဆောင်နိုင်ချိန်မှာဒုတိယသမ္မတ1ကခေတ္တသမ္မတအဖြစ်တာဝန်ယူပြီးရပောင်း90အတွင်းသမ္မတရွေးကောက်ပွဲကိုကျင်းပပေးရမယ်လို့ဖော်ပြထားတာဖြစ်ပါတယ်။လက်ရှိသမ္မတလိုက်တဲ့ရွေးကောက်ပွဲပြုလုပ်မဲ့ရက်စွဲအရရွေးကောက်ပွဲမှာပါဝင်လူသူတွေဟာမေလ30ကနေဂျွန်3ရက်အတွင်းမှတ်ပုံတင်နိုင်ပြီးတော့ဂျွန်လ12ရက်ကနေ28ရက်အတွင်းရွေးကောက်ပွဲမဲဆွယ်မှုတွေကိုလှုပ်ဆောင်နိုင်မှာဖြစ်တယ်လို့သိရပါတယ်။ဒီနေ့မျှဝေမှုရဲ့နောက်ဆုံးသတင်းအနေနဲ့ကတော့မကြာမီကာလအတွင်းမှာကျင်းပတော့မဲ့ပြည်တင်ရွေးကောက်ပွဲဖြစ်ပါတယ်။ဇူလိုင်လရက်နေ့မှာရွေးကောက်ပွဲကိုကျင်းပတော့မှာဖြစ်တယ်ဆိုပြီးတော့ပြည်ထောင်ဝန်ကြီးချုပ်ဆူနက်ကကြေညာခဲ့ပါတယ်။ဇလီနှစ်ချအာနာကိုထိမ့်သိမ်းထားနိုင်ခဲ့ပြီးသူ့ရဲ့ Conservative Party ဝင်တွေဟာအတိုက်ခံ Labor Party ကိုလာမဲ့ရွေးကောက်ပွဲမှာရှုံးနိမ့်တော့မဲ့အခြေအနေအဖြစ်မျှော်လင့်နေကြပါတယ်။မျှော်လင့်ထားတဲ့လာဝများစွာစော်ပြီးရွေးကောက်ပွဲကျင်းပဖို့ဆုံးဖြတ်လိုက်ခြင်းဖြစ်ပါတယ်။ဝန်ကြီးချုပ်ဆူနက်ကတော့လာမဲ့ရသတ္တပတ်အနေငယ်အတွင်းထောက်ခံမေးမြန်းရရှိဖို့တိုက်ပွဲဝင်တော့မှာဖြစ်ကြောင်းသူဦးဆောင်တဲ့ Conservative အစိုးရကသာပြည်ထောင်ရဲ့ချက်တဲနေတဲ့စီးပွားရေးအခြေအနေကိုထိန်းချုပ်ပေးနိုင်မှာဖြစ်ကြောင်းပြောကြားသွားခဲ့ပါတယ်။အများစုကတော့ရွေးကောက်ပွဲကာလနဲ့ပတ်သက်ပြီးတော့ဆူနက်ရဲ့ပါတီအတွက်မှားယွင်းတဲ့ဖြူဟာအန္တရာယ်များတဲ့ဆုံးရှုံးနိုင်ရေးကာလလို့သတ်မှတ်နေပြီးတော့အချို့ကတော့အခြေအနေကိုအကောင်းဆုံးအသုံးချနိုင်ပွဲရှိတယ်လို့ယူဆနေကြတာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီသတင်းများမျှဝေခြင်းအစီအစဉ်ကတော့ဒီမျှပဲဖြစ်ပါတယ်ဗျ။အခုလိုနားဆင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျ။